ဟုတ်ကဲ့ဒီနေ့ကျွန်တော်တို့ဖြစ်ပျက်နေတဲ့အခြေအနေတွေကိုကြည့်တဲ့အခါမှာပဲဖြစ်ဖြစ်ဖြစ်ပျက်နေတဲ့အခြေအနေတွေကိုကြည့်တဲ့အခါမှာပဲဖြစ်ဖြစ်ကောင်းတဲ့သတင်းထက်စိုးတဲ့သတင်းကိုကျမတို့ကြားရတဲ့အရာတွေများပါတယ်အဲ့လိုမျိုးမြင်တွေ့ရကြုံရတဲ့အခါမှာခရီးရန်တယောက်အနေနဲ့ဖျားသားသမီးတယောက်အနေနဲ့ဘလို့မျိုးကျွန်တော်တို့ ခံယူရမလဲဒီအခြေအနေတွေကိုပြောင်းလဲဖို့ရန်အတွက်ကျွန်တော်တို့လို့ရမှာလားဓမ္မမဟုတ်ရင်ဒီအခြေအနေတွေကိုလက်ခံဖို့ရန်အတွက်ပဲကြိုးစားရမှာလားဖရာသခင်ကဒီအခြေအနေတွေကိုပေးထားတာလားဓမ္မမဟုတ်ရင်မာနကဒီအခြေအနေတွေမှာအလုံးလုံးနေတာလားကျွန်တော်တို့ဘလို့မျိုးမတ်တည့်ရရမလဲဆိုတဲ့ တွေ့ဝေမှုတွေလူတွေအထဲထဲမှာရှိတာဖြစ်တယ်ဖျားသခင်ကကျမတို့ကိုဒီအရာနဲ့ပတ်သက်ပြီးတော့ဧသထဝတ္ထုကနေပြီးတော့အဖြေပေးထားတယ်လို့ကျမယုံကြည်တယ်ကျမကိုယ်တိုင်လည်းဧသထဝတ္ထုကိုလေ့လာတဲ့အခါမှာအရင်ကောင်းကြီးရတယ်ဖျားသခင်ရဲ့ဧသထဘိသိက်ခြင်းကိုအခုကာလမှာ လူသားတွေအပေါ်မှာအထူးသဖြင့်ယုံကြည်သူတွေဖျားကိုကိုးကွယ်တဲ့သူတွေအပေါ်မှာဖျားကဆေလွတ်ခြင်းလေလို့ကျွန်မအထူးပဲယုံကြည်တာဖြစ်တယ်အဲကြောင့်မို့ကျွန်မနဲ့အတူဒီနေ့မှာဧသထဝတ္ထုအတူတကွာကြည့်ရှုသွားရအောင်ဖျားသခင်ကနော်အဲ့ဒီဧသထဝတ္ထုမှာဖျားဆိုတဲ့နာမည်ကိုတော့ကျွန်မတို့မမြင်ရပါပဲเนาะဖျားသခင်ဆိုတဲ့စကားလုံးကိုတော့ကျွန်မတို့ဧသထဝတ္ထုအစအဆုံးမှာကျွန်မတို့မတွေ့မြင်ရပါပ
and all boya, a little nine, a piat came pite. But only so either taro young lady, niaga, no pasha, be pite, a drajang mulo, through a jump pit, itrila luri, her pansy, and canyare, topima, don't jump pit, duapiro, no jump pit, say canyare, a chain pite. Dabby may, piat the king are either tago, toga lama, bayin ma de yaw anine. Shimbi, I swear you anama, bayin ma de yaw anine, nia chat hari. Dagale payatki, a gen seed on a posound tajim titty. De yama, ha mansure, paye, met de yapo, no? Paye, layono, de yaga. Nano will are a kama, morgay at two, umacha. A jane jane, a little mule looked out with two mien a kama, morgabo matua, a mere twitty. A bath, lumpoy and a josale, so payin, seema, gong show biro. Payinji, oh, ponkane, lumio, the zushire. Any do they go being the sea yama? A kelo sea yamas when we quite a thing, general banana right table, teba me, so be a bayan sea ma toabido shout. Ero, the knee up to itrela lumio de mulo. A mule, along, they jeep ya sea yame, gain side door. Mule de coolongo, the quaint bayanga, be like it, hamel. A dear jango jamaro, eat the tower too, a candy share and eh. Satoma, Jamaru Niare, Pajiao, Ara Amishido, Dra, Datamala, Tasatoyani, Tane Genuin, Juralu, Achi Ange, Mema, Kale, Shishi the Miarugo, Totem, Peshenue, Thro Old Sago, Lu Yu Tainsi Sejinga, A Meno Sago, Sapo Lulinopi, Nangano, Api Pito, Pay Lily. Ero, Tani Apin Pio Amesoye. Kale Luji Lunga Mayu Nangando Atiti Suraga Peritishim Beye Lao Maga Niari Nangani Amyaji Shiri. Eri Nangani Aloma Shiri Jure go. The Quim Pela Bilo Piojina. Ero Daha Lumio Long Lumio Ju. The Pietchin Amu Jibe Piete. Talo Soyo de Amu. Alome Soware Loya to Ku Piete. Dabbe me Eri Loya Pilare Akama. Jure below don't be endle. More again below don't be endle. Either top below don't be endle is rag with Marugia. More gaga, dilumio, the ding o jarane, chechen, pia, poma lubiro, do ye a wuko, no shorty a whip pit lay like day. Labiro, pia poma lubi, a sajan su down eh. Elumio su down your namakabu. Nano re machine de, do ye tomorrow pit de. Either tassi will a loot bit of bure. The zone the cool loba. Pia the king ah, so you are a yarigo. John Kine, lo chamaru can you in Madalimin, you go marmaro. A gay loda, dear Pipiaga. Pia the king tangani lares or your moragega. Either tago the zone the cool loba, lo biosia jamashibu. Also, Pia the king a low kind of, but what dalu yamale.
Hola, Demet, took up either taco to zone to go low ballo, pure kama. The gale either tatu is a gow, not town, not town bureau to the zone to go low kama. Now, so ma, idre la lure along the gay no chin kayare, dear tipia goro along the bidaba. And Dima Bamia the list when you go mama paya the king ha, Jamaro go, Dilomio a chain him at the zone to go low poyan draw a low she. So you are a chain any go, look and tapido. Oh. So yara be, piyad ke aluro ba be, so bi kanyu mo yendra piyad ke aloshi ya maho. Piyad ke di, jamaro go, dilo so yara e chene ma, da zom da ku lop biro. Da zom da ku tu cha mu piyang le la bo yan adwa, mata yesi chene. A cholo re di message ku jare kama tenye te ma, senko mu piyale me lo jama tuwe yungji. Cholo wa piyo dat de. Jono mungkin ni ale cini dia so ni lah be. Jono tebi tu ale cini dia sa so ni oma be. Er jono wah atas seni cima, tapi lo cini dia piang le lau loya malle. Macam ni, cima apa je ni? Elo tawu meri zgamu mupio bane. Macam ni kata le. Tematia aku tebi, tematia ni atas seni so ye. Macam ni engal lu le piang le lau me. Maysuye ain up your misery ain't but winching my sheet, ain't in our journey, Bianle lame. Ain't in our journey, Bianle jin up your Johnny Bianle lame. Long and quinny him up Bianle moody pillame. They gave him chance at him. Ludus on the up Bianle be, do ye but winching go. Bianle zik hit it. The lady of Yaji Shibare. The my malady die me. Ero tomorrow di, a Bianle rego. They sound like no dure, pipare. Go go go, ngah bawa malau naik bus sore. Atau ekorika ni, tuh labu yang dua lo ada ni go mount maru. Ache ni reso ni, itu ni reso ni dah ha. Cuma lo di dalam sana ni bo mahu. Ha menga, bahu pungsang le soye. Mati amu pungsang le. Itu rela luri go mati apa tak po yang dua cuzar. Simbi yang go tuap yore itu ringa le, mati yare itu dimje de. Simbi ni o pungkan ni. Tegena no itu rela luri pungkan ni dah mahu pa. Tapi tu ye mati yare lo ye, luar alam utta poyan tu cuzar. Tang alam mati yare lo ye pide. Apa mere luar itu utte lo? Di mati yare lo deko, haman lo de ayago. Paduga mana masih tabu soyan? Sepiro, janduga atan jeni umabe. Sekarang tu khusi ye, piang mere luar tesis wan nilo siyan. Macau ne luar ya. Atau bocah lalai me, awam bukan lalai me. Cuma ru piang mana duriya, bapa ngaruh piang le, malu naik mabu sopiro, ni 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 boyan dua mahu. Yesus Kristo ayat apa piang mana duri, piang dikini tad miliga, ni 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 boyan dua mahu. Piang dikini apa piang le rigo jusang lajane, mati yare. Lure loye de, mati yang mure atere ma, payah ke piang macam ni jima, oso labu yang dua, cuma ru dzon daku, lopo yang dua lu ada. Ero, ini thale, cuma ru lu be, sas asabai ma tu le kanzar, tu gua mure kaya, piu piu jima, no, cuma ru cici me solusi ye, ini thabo tu akanji layout de kama. Ini dah aku mula gaya piopiare di aceh ni aku dzon tu ku lobalu piopiare kama ini dah apa yang piore. Bayangkan cuma orang korai ya tungsi si nabi. Cuma bayangkan nenoi wanego. Cuma mahu yang apa? Jadi mulu long night memang bu sopiro. Tua aloe lebe piami piore. Tapi kalau payah kena tu go dulu aceh ni aduat kena poyan. Nan orang mah position tarara, niya cha tarara. Tapi tuha di ayahku nama lewene, tu gopaya dekengga cuma lupa no. Ah, cini dega piang le doa mama hubabu, ngasilu le tuja doa mama hubu. Paya dekengga le, yenonga rama alom alom dah aku alom alom mama hubabu. Sore, meyongji muri, itu thama le sabai masir. Tapi ini aje mah, mereka yang tu gua bahaya ambil solusi. Nen orang ini ni dole, ten ter lumi hum macam ni. Ya ku kalap ten di taisi soan ni lim ten ni ten ini aswe amyo di pesiwe. Jura ludo atas senjeng,
ကျမတို့ကတခါတည်းမှာငါအစဉ်ပြေပြီးတော့ပဝင်းကျင်မှာဘာပဲဖြစ်ဖြစ်ဆိုပြီးထားထားလိုက်လို့မရဘူးအဲ့ဒီအရာရဲ့မတရားမှုတွေရဲ့ရိုက်ခတ်မှုကကျမတို့အပေါ်မှာရောက်လာနိုင်တယ်ကျမတို့ဘာမှမလုပ်ဘူးဆိုရင်အခုကြောင်းနေတဲ့မှာမတရားမှုတွေရောက်လာကြောင်းနေတဲ့မှာမွေးရဲစေးတုံးတဲ့သူတွေရှိလာတယ်ကြောင်းနေမှာ ကျမတို့ရဲ့မိသားစုဝင်တွေညီကိုမောင်နှမတွေကြောင်းတက်ကြရတယ်အဲ့နေရာမှာတင်းသားသမီးတွေကြောင်းတက်တယ်ဒီကြောင်းနေအတွက်ကျမတို့ကစွန့်မတောင်းဘူးအဲ့ဒီမတရားမှုတွေမရှိတော့ဘူးရန်အတွက်တိုက်ပွဲမဝင်ဘူးဆိုရင်ကိုယ့်ရဲ့သားသမီးတွေပါအဲ့ဒီထဲမှာဆုံးရှုံးရမှာအဲ့တော့ကျမတို့ဘာမှမလုပ်ဖင်းနဲ့ကျမတို့ဒိုင်းထားလိုက်လို့အခြေအနေတွေကကောင်းလာမှာမဟုတ်ဘူးညီကိုမောင်နှမတို့ ကျမတို့ဒီအပြောင်းလဲတွေကိုယူလာဖို့အထူးသဖြင့်ဖြောင့်မတ်ခြင်းတရားနေရာယူလာဖို့ပြောပါဦးကျမတို့ဒီဝင်ခံမှာဖြောင့်မတ်ခြင်းတရားမြေကြီးပေါ်မှာနေရာယူလာဖို့ကျွန်တော်ကျမတို့မှာတာဝန်ရှိတယ်အာမင်ကျမတို့မှာတာဝန်ရှိတယ်လွတ်လိုက်မယ်လို့မထင်နဲ့ကိုယ့်ရဲ့သားသမီးတွေကိုကိုယ်တိုင်းလုပ်နေတဲ့လုပ်ငန်းခွင်တွေထဲမှာ impact တွေအများကြီးရှိလာနိုင်တယ်ဒါကြောင့်မလို့အေးသထားကိုမော်ရဂေ့အသေးချပြောတယ်ဒဇုံတစ်ခုလောက်ရလိမ့်မယ်မလုပ်ဘဲဒီတိုင်းနေရင်ဣသရေလအမျိုးတော်ဖခင်ဆုံးရှုံးစေမှာမဟုတ်ဘူးဘာလို့လဲဆိုတော့ဒါဖခင်ရဲ့ဂတိတော်နဲ့ရှင်ထားတဲ့ဗြဟ္မဖွဲ့ထားတဲ့အမျိုးဖြစ်တယ်အဲ့ဒါကြောင့်မလို့ဣသရေလလူမျိုးတွေက ကဲနှုတ်ဖို့ရန်အတွက်ဖခင်ကဒဇုံတစ်ခုကဲတင်းချင်းအကြောင်းကတော့ပေါ်လိမ့်မယ်ဒါပေမဲ့မင်းနဲ့မင်းရဲ့မိသားစုတွေကတော့ပျက်စီးလိမ့်မယ်နော်အဲ့တော့ကျမတို့ဒီတာဝန်ရှိပါတယ်အဲ့တော့တာဝန်ရှိတဲ့သူတွေအနေနဲ့ဖခင်ရွေးကောက်ထားတဲ့သူတွေအနေနဲ့ဣသထာတာမန်သူမဟုတ်ဘူးသူ့ကိုဖခင်ကရွေးကောက်ထားတော်သူဖြစ်တယ်တာမန်နေရာမှာတော့မဟုတ်ဘူးကဲနှုတ်နိုင်ဖို့ရန်အတွက်အခွင့်အာဏ
တင်တဲ့အလုပ်ကိုမလုပ်ဘူးဆိုရင်ကျမတို့ဒီလေဖျားသခင်ရဲ့ကျေးဇူးတော်ကြောင့်ကျမတို့ကိုဖျားသခင်သူ့ရဲ့သရုပ်သမီးလို့ခေါ်တယ်အသင်းတော်ကိုသူ့ရဲ့သရုပ်သမီးလို့ခေါ်တယ်သရုပ်သမီးအနေနဲ့ဒီကာလမှာဖျားသခင်အခွင့်အာဏာတွေပေးထားတယ်ဒါပေမဲ့ကျမတို့ဒီသရုပ်သမီးရဲ့တာဝန်ကိုလုံးတင်တဲ့အရာကိုမလုပ်နိုင်ဘူးဆိုရင်ဘာတွေလုပ်နေလဲအင်းသာဘာတွေလုပ်မလဲအဲ့ဒီကာလမှာတကယ်တမ်းတော့သူ့ရဲ့ဆွေမျိုးတွေတာချင်းတွေကဲနှုတ်ရမယ့်အလုပ်ကို तू လုပ်မယ့်အစား तू အခြားဘာတွေလုပ်မှာလဲဘာတွေကပို့ပြီးတော့အရေးကြီးလဲဘယင်မတယောက်နေနဲ့အလှပြင်ဖို့ကအရေးကြီးရလားဒါမှမဟုတ်ရင်လဲသူ့ယောက်ျားစားဖို့အတွက်ချက်ပေးရအရေးကြီးတာလားအဲ့တော့ကျမလည်းမသိဘူးเนาะသူ့မှာလည်းသူ့ရဲ့အခြားအလုပ်ရှိရင်ရှိမှာပေါ့အဖျားသခင်ထားထားတဲ့ assignment ကအရေးကြီးမြင်းကြီးပုံမှာမတရားမှုတွေပျောက်ကွယ်သွားဖို့ရန်အတွက်လွတ်ဖို့ပို့ပြီးတော့အရေးကြီးတယ်ဘာလို့လဲမတရားမှုနေရာယူလာရင်ကိုရောကိုမိသားစုရောဆွေမျိုးသားချင်းတွေရောပျက်စီးရမှာဖြစ်တယ်လွန်ခဲ့တဲ့1918ခုမှာရုရှားနိုင်ငံမှာ Orthodoxအဖွဲ့ကခေါင်းဆောင်တွေကစုဝေးပြီးအစည်းအဝေးလုပ်တယ်။ Theology နဲ့ဆိုင်တဲ့အစည်းအဝေးကိုရက်ပေါင်းတော်တော်ကြာအောင်သူတို့လုပ်တယ်။သူတို့ရက်ပေါင်းတော်တော်ကြာအောင်လုပ်ပြီးနောက်ဆုံးရက်မှာအငင်းပွားမှုဖြစ်တယ်။ရန်ဖြစ်ကြတယ်။ခေါင်းဆောင်တွေ။ဘာအတွက်ရန်ဖြစ်လဲဆိုရင်သူတို့ Orthodox ဖုန်းကြီးတွေအမှုတော်ဆောင်တဲ့သူတွေဝိယုံအယောင်ကဘေးအယောင်ဖြစ်တဲ့နယ်ဆိုတဲ့အရာအငင်းပွားကြတယောက်ကလည်းအနီအောင်ဖြစ်ရမယ်တယောက်ကလည်းမဟုတ်ဘူးအဖြူအောင်ဖြစ်ရမယ်တယောက်ကလည်းခရမ်းအောင်ဖြစ်ရမယ်ဟောကိုယ့်ရဲ့အနက်ဖွင့်မှုအမျိုးမျိုးနဲ့ပေါ့
အဲ့လိုမျိုးရံဖြစ်တာစေနိုင်ကြတယ်အင်ဂျီအယောင်ရွေးတာရံဖြစ်တာစေနိုင်ကြတယ်ဒါနဲ့သူတို့နဲ့ဘလော့ပေါ့နော်ငါဘလော့လောက်ဝေးတဲ့နေရာမှာကွန်မြူနစ်တွေကအစည်းအဝေးထိုင်တယ်အဲ့တော့သူတို့ကဘာအတွက်အစည်းအဝေးထိုင်တယ်လဲဆိုတော့ဒီရုရှားနိုင်ငံကိုကွန်မြူနစ်နိုင်ငံကြီးအဖြစ်ပြောင်းလဲပြစ်ဖို့ရန်အတွက်အစည်းအဝေးထိုင်တယ် ဖျားမဲ့ဝါဒီအေဒီယစ်ဆိုတဲ့အရာကိုယူဆောင်လာဖို့ဒီမြို့ကြီးထဲမှာရှိနေတဲ့ဖျားเจ้าတွေတရားဝင်ကိုးကွယ်လို့မရအောင်ဘာသာရေးဖိနှိပ်မှုတွေလုပ်ဖို့သူတို့ကအစည်းအဝေးထိုင်ကြတယ်တစ်ဖက်မှာတော့ခရစ်ယာန်တွေကအင်ဂျီအယောင်အတွက်ယံဖြစ်နေကြတယ်မကြဘူးလက်အနေငယ်လောက်ကြာသွားတဲ့အခါမှာရုရှားနိုင်ငံဟာကွန်မြူနစ်နိုင်ငံဖြစ်လာတယ်ဘာကြောင့်လဲ အရေးကြီးတဲ့အရာကိုခရစ်ယာန်တွေကမလုပ်ဘဲနဲ့အရေးမကြီးတဲ့အရာတွေအတွက်ယံဖြစ်နေလို့ဟေ့ကျမတို့ရဲ့အသက်တာထဲမှာဒီအဖြစ်ပြက်ကသင်္ကန်းစာယူဖို့ရန်အတွက်လိုအပ်တဲ့ညီကိုမောင်တို့ကျမတို့ဘာတွေအတွက်အလုပ်ရှုပ်နေလဲကျမတို့ဘာတွေအတွက်အချိန်ကုန်နေလဲမြေကြီးပေါ်မှာမတရားမှုတွေကပုံများလာတယ် rape case တွေကပေါ်တက်လာတယ်မွေးရေးဆေးဝါးဆွဲတဲ့ပြီးတော့တည်တဲ့သူတွေကပုံများလာတယ် မိဘတွေ ရင်ကွဲနေရတယ် child abuse ဆိုတဲ့ကလေးတွေကိုရိုင်းနှံမှုတွေကလေးတွေကိုမတရားစေခိုင်းမှုတွေပို့ပြီးတော့များလာတယ် sex trafficking ဆိုတဲ့လူကုန်ကူးမှုတွေပို့ပြီးတော့များလာတယ် တဝင်းချင်းမကြားတဲ့သတင်းတွေ အများကြီးပဲကျမတို့စစ်ဖြစ်တဲ့အရာတွေသတင်းတွေအမျိုးမျိုးကကျမတို့နေ့စဉ်ကြားနေရဒါပေမဲ့အဲ့ဒီအထဲထဲမှာကျမတို့ကဘာလုပ်နေလဲခရစ်ယာန်ရံဖြစ်နေအသင်းတော်တွေတစ်ခုနဲ့တစ်ခုမတည့်ကြအောင်တစ်ခုတယောက်နဲ့တယောက်ဖိတ်ကြတယ်ရန်နေဖြစ်နေကြတယ်စာတန်းဟိုမှာတနိုင်ငံလုံးကိုဖျားမဲ့ဝါဒီလုပ်ဖို့ရန်အတွက်စူးစမ်းပြီးတော့အကြီးကျယ်အစည်းအဝေးထိုင်ပြီးတော့သူတို့ကလုပ်နေတာ ကျမတို့ကပညာမဲ့တယ်လို့မခံစားရဘူးလားညီကိုမောင်တို့ကျမဘသူ့ကိုမှစောင်းမင်းပြောတာမဟုတ်ပါဘူးအကယ်လို့မိတ်ဆွေတင်ဖြစ်နေရဆိုရင်ဒီနေ့မှာပြုပြင်ဖို့ရန်အတွက်ပဲဖြစ်တယ်ကျမကိုယ်တိုင်လည်းကိုယ့်ကိုယ်ဆင်ခြင်တယ်အရေးကြီးတဲ့အရာတွေကိုမလုပ်နေဘဲနဲ့အရေးမကြီးတဲ့ဘေးအရာတွေတော့ငါတို့အငင်းနေပွားနေကြလေရန်ဖြစ်ခြင်းကလေအရန်အားနေတယ်ဆိုရင်ကျမတို့ပြောပါ ကျမမိတ်ဆွေကိုမနှက်ဖြန်မှာကျမတို့အစာရှောင်စုတောင်းခြင်းရှိတယ်။ပါဝင်ဖို့ရန်အတွက်ဖိတ်ခေါ်ခြင်းလေ။အားနေတဲ့အချိန်တွေကိုရံဖြစ်ဖို့မစဉ်းစားပါနဲ့။ညီကြီးပုံမှာမတရားမှုတွေကအောင်ပွဲခံနေတာ။ကျမတို့ဒီအရေးမကြီးတဲ့အရာတွေအတွက်ခံစားနေဖို့ရန်အတွက်အချိန်မရှိဘူး။အဲ့ဒါတောင်မိုးရေပြောတာအဲ့ဒါဖြစ်တယ်။ဒီအခုအချိန်ကမင်းကိုဖျားခင်ကကယ်လွတ်ဖို့ရန်အတွက် What are you doing? Then balo needle. Pyamachin dea, neji ma nea yulabo. Payat can eat pyamato payapchede. Payat can eat tension no payapchede. Payat can pyamachin payat can eat tension. Jamaria nang and tema nea yulabo. Jamaria yakwa tema. Jamaria ne tiny them new yarema nea yulabo. Mess with them balo needle. အရေးမကြီးတဲ့အချို့သောအရာတွေကိုကျမတို့ရက်တန်ဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်အခုလိုမတရားတာတွေဖြစ်နေတာဖရာသခင်ရဲ့အလိုတော်မဟုတ်ပါဘူးဒီအရာကိုကျမတို့ရှင်းလင်းစွာသိဖို့ရန်အတွက်လိုအပ်တယ်အကယ်လို့ကျမတို့ဒီအရာကဖရာသခင်ရဲ့အလိုတော်လို့မြင်လိုက်တယ်ဆိုရင်ကျမတို့ဟာမှန်ကန်စွာတွေးမှမှန်ကန်စွာခံယူမှာဖြစ်တယ် မှန်ကန်စွာမတွေးဘူးဆိုမှန်ကန်တဲ့ခံယူချက်မရှိဘူးမှန်ကန်တဲ့ခံယူချက်မရှိရင်မှန်ကန်တဲ့လုံဆောင်မှုလည်းရှိမှာမဟုတ်ဒါတွေကဖရာလုံနေတာဆိုးရွားတဲ့အမှုတွေကဖရာသခင်ဖြစ်စေတာလို့သင်ခံယူရဆိုရင်သင်အသက်တာထဲမှာဒီအရာဟာအပြောင်းလဲဖြစ်လာဖို့သင်ဘာမှလုပ်မှာမဟုတ်အဲ့မဲ့ဒီအရာတွေကဖရာခင်စီကနေလာတာမဟုတ်ဘူးမာနက်စီကနေလာတာဖြစ်တယ်လူတွေကတကားဖွင့်ပေးလိုက်လို့ လူတွေကမတရားမှုတွေကိုရွေးချယ်လို့မာနကိုတကားဖွင့်ပေးလိုက်တာဖြစ်တယ်ဒါပေမဲ့ဖျားခင်ဒီအခြေအနေတွေကိုပြန်လဲပြီးတော့ပြောင်းလဲပေးခြင်းနဲ့တမိုင်းမှာလဲဖျားခင်ပြောင်းလဲခဲ့တယ်ဧသထခင်မှာပြောင်းလဲခဲ့တယ်နော်တမိုင်းမှာလဲအဖြစ်ပြက်တွေအများကြီးမှာလဲမြင်တွေ့ခဲ့ရတယ်
ဖျားတခင်ဟာငါတို့ခေတ်ကာလမှာလေအပြောင်းလဲတွေကိုယူဆောင်ခြင်းနေဆိုတော့ခံယူမှုမျိုးကျမတို့ရဲ့အသက်တာထဲမှာရှိရမယ်အကျမတို့ကမှန်ကန်စွာမြင်ဖို့လိုအပ်တယ်အမားကိုအမားလို့မမြင်မဲနဲ့အမှန်ပါလို့ကျမတို့မြင်နေတယ်ဆိုရင်ကိုဝင်ဖြတ်ချတာဒီခေတ်ကြီးမှာအမားဖြစ်တယ်ချိုးကပြောတယ်ဒါအမှန်ပဲလူတိုင်းလုံနေတာပဲအချို့နိုင်ငံတွေမှာဆိုတရားဝင်အောင်ခွင့်ပြုထားသေးတယ်အဲ့လိုမျိုးမိတ်ဆွေခံယူနေဆိုရင်ဒီအရာတွေကပြောင်းလဲလာဖို့ရတဲ့မိတ်ဆွေသုံးဆောင်တော့မှမဟုတ်ဘူးအကယ်လို့သာဝမ်းထဲမှာရှိနေတဲ့ကလေးကတင်ဖြစ်ခဲ့မယ်ဆိုရင်တင်လို့တွေးမှမဟုတ်ဘူးကိုဝင်ဖြတ်ချတာမှန်ကန်တယ်လို့တင်တွေးမှမဟုတ်ဘူးမတရားသောမေထုံကအခုခင်မှာလူတိုင်းလုံနေရပဲလက်မထက်ခင်လူတိုင်းအတူနေနေတာပဲဘာမှမဖြစ်ပါဘူးအမေဒီအရာကဖရာသခင်ရှိမှအပြစ်ဖြစ်တယ်အမားအမားလို့ကျမတို့မြင်ရမယ်အမဲရောင်ကအမဲရောင်ပဲအဖြူရောင်ကအဖြူရောင်ပဲအမဲရောင်နည်းနည်းဖြူတယ်လို့ကျမတို့လုံးလို့မရအောင်မတရားသောစီးပွားတွေမွေးစေးဝါရောင်းဝယ်ဖောက်ကားခြင်းတွေဒီဟာတွေကမှန်ကန်တယ်လို့ကျမတို့ပြောလို့မရအောင်ဒါတွေမတရားမှုတွေကျမတို့ရဲ့ပတ်ဝန်းကျင်မှာပပျောက်သွားဖို့ရန်အတွက်ကျမတို့ဒီဆန္ဒရှိရမယ်ပါဝင်ရမယ်ဘလို့နေရာတွေပါဝင်မလဲကျမတို့ရဲ့နိုင်ငံထဲမှာတရားဥပဒေစိုးမိုးဖို့တရားမျှတမှုတွေနေရာယူလာဖို့လူတိုင်းလိုချင်တယ်ဆိုတော့ကျမယုံကြည်ရယ်အာမင်ဖခင်လည်းအလိုရှိတယ်တိုင်းပြည်မင်းဟာတရားမျှတမှုနဲ့အုပ်ချုပ်ဖို့ရန်အတွက်ဖခင်အလိုရှိရယ်ဒီအရာဖြစ်လာဖို့ရန်အတွက်ကျမတို့ကလူချင်းနဲ့စိတ်ဆန္ဒရှိရမယ်ဒါဖះပေးခြင်းနဲ့အရာမှန်ကန်နေဆိုတော့ယုံကြည်ခြင်းရှိရမယ်ရပါတယ်တိုင်းပြည်ခေါင်းဆောင်တွေဆိုအနေနဲ့အများကတော့မတရားလုပ်တတ်ကြတာပဲအဲ့လိုမျိုးကျမတို့ကယုံကြည်ရမှာမဟုတ်ဘူးဒါဆိုမိတ်ဆွေဆူတောင်းရင်ဘလို့ဆူတောင်းပါလဲကိုရောမတရားရင်လည်းရပါတယ်ကျွန်တော်တို့ကောင်းတဲ့တိုင်းပြည်ခေါင်းဆောင်ပေးပါတင်းဆူတောင်းခြင်းကဖះခင်ဘလို့အဖြေပေးရမလဲဒါရီဖះရီအလိုတော်မဟုတ်ဘူးဆိုတာသိပြီးတော့မြေကြီးပေါ်မှာနေရာဆက်လက်ပြီးမယူတော့ဘူးရန်အတွက်မြေကြီးပေါ်မှာမတရားမှုတွေတရားဥပဒေမစိုးမိုးခြင်းတွေကျမတို့ရဲ့နေထိုင်တဲ့တိုင်းပြည်ကျမတို့ရဲ့နေထိုင်တဲ့မြို့ရွာတွေပေါ်မှာဖះရဲ့ဖြောင့်မခြင်းတရားနေရာယူလာဖို့ရန်အတွက်ကျမတို့ဟာမတရားရမယ်ဟေရှာခန်းကြီးငါအငယ်20မှာပရောဖက်ဟေရှာယဖျားပေးတဲ့ပရောဖက်ပြုချက်တစ်ခုอ่ะမကောင်းကိုအကောင်းအကောင်းကိုမကောင်းဟုခေါ်တဲ့တော်သူအလင်းအရာ၌အမိုက်အမိုက်အရာ၌အလင်းကို၎င်းအချိုအရာ၌အခါအခါအရာ၌အချိုကို၎င်းအလွဲယူတတ်တော်သူတို့သည်အမင်္ဂလာရှိကြ၏အလွဲမယူပါနဲ့အလွဲမယူပါနဲ့လောကကြီးနဲ့ပေါင်းဖို့ပြီးတော့လောကရဲ့အမြင်နေနဲ့ကျမတို့အသက်မရှင်ပါစို့နဲ့တင်ရဲ့ဆူတောင်းချက်တွေကနည်းနည်းလျှော့လိုက်တာမျိုးတွေမလုပ်ပါစို့နဲ့တင်ရဲ့ဆူတောင်းချက်တွေကအုတ်ရိုးရိုးကြောက်ရိုးရိုးဘာပဲဖြစ်ဖြစ်ရပါတယ်ဆိုတဲ့ဆူတောင်းချက်မျိုးတွေမဖြစ်ပါစို့နဲ့ဒီနေ့ဖြောင့်မခြင်းတရားမြေကြီးပေါ်မှာနေရာယူလာဖို့ရန်အတွက်ဖခင်ကအလိုလိုဖို့စိတ်အားကြီးနေတယ်အဲ့ဒီတစိတ်အားကြီးတဲ့ယုံကြည်သူတွေကိုဖခင်လိုချင်တယ်ဣဒရလလူတွေလူမျိုးတုံးတက်ဖြတ်ခြင်းခံရဖို့ရန်အတွက်ဖခင်အလိုတော်မဟုတ်တလို့ပဲမတရားမှုတွေမြေကြီးပေါ်မှာအုပ်ဆိုးနေတာတွေစိုးသွင်းတဲ့လူတွေရဲ့အကြံစီတွေကအောင်မြင်ပြီးတော့အကြံထမြောက်နေတာတွေကဖခင်အလိုတော်မဟုတ်ဘူးအဲဒါမှကျမတို့မှန်ကန်စွာစဉ်းစားပါမှန်ကန်စွာခံယူပြီးတော့မှန်ကန်စွာနဲ့လှုပ်ဆောင်ပါအာမင်ဆာလံခန်းကြီး94မှာဒီလိုပြောတယ်လူဆိုးတို့ကိုစီတား၍ငါဘက်မှာအဘယ်သူထမည်နည်းမတရားသောသူတို့ကိုစီတား၍ငါဘက်မှာအဘယ်သူနေမည်နည်းစာလံခန်းကြီး94အငယ်16ဖြစ်တယ်ဖခင်ကမေးနေတယ် Who will stand with me မတရားသောသူတို့ကိုစီတား၍ငါဘက်မှာအဘယ်သူနေမည်နည်းအချို့လူတွေကဖခင်ဘက်မှာမနေဘဲနဲ့မတရားတဲ့သူဘက်မှာသွားနေနေတယ်
ဒါမှမဟုတ်ရင်လည်းမတရားတဲ့သူဘက်မှလည်းမနေဘူးဖျားဘက်မှလည်းမနေဘူးဘယ်ဘက်မှမနေဘူးအချို့ခရိယန်တွေကဘာမှဖြစ်ဖို့မမျှော်လင့်ဘူးဖြစ်တယ်ဖျားတကယ်ပြောတယ်ဘသူငါနဲ့တူမတရက်မလဲဖျားတကယ်အဲ့ဒီလိုမျိုးသူရဲ့စစ်သူရဲ့ကောင်းတွေကိုရှာနေတယ်ဖျားနဲ့အတူမတရက်ပြီးတော့မြေကြီးပေါ်မှာဖျားတကယ်ဖြောင်းမတ်ချင်းနေရာယူလာဖို့ရန်အတွက်ဖျားတကယ်ကျေးဇူးတော်နဲ့ကြွယ်ဝတယ်လို့ဖျားတကယ်ဖြောင်းမတ်ချင်းရှင်ဘရင်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့သူရဲ့ဖြောင်းမတ်ချင်းနဲ့မြေကြီးပေါ်မှာအုပ်ဆိုးခြင်းနဲ့ဒါကြောင့်မို့တုတ်တန်အခန်းကြီး37အငယ်10မှာပြောတယ်ကိုးကွယ်ရာမရှိသောသူတို့အပေါင်းတို့၏အမှုကိုစောင့်ခြင်းဟာစကားအသောသူတို့ဘက်မှနေ၍ပြောလော့စကားပြောလျက်တရားသဖြင့်စီရင်လျက်စီရင်ငတ်မတော်သူတို့၏အမှုကိုစောင့်လော့စကားအသောသူတို့ဘက်ဆိုပါလေတနည်းအားဖြင့်ကိုယ့်အတွက်ကိုယ်စကားမပြောနိုင်တဲ့လူတွေကိုယ့်အတွက်ကိုယ်စကားမပြောနိုင်တဲ့သူတွေဆိုဘယ်လိုမျိုးလူတွေလဲညှဉ်းပန်းခြင်းခံထားတဲ့သူတွေကလေးငယ်တွေမိဘမဲ့တွေအချို့တော့အဖြစ်ပြက်တွေကျွန်တော်တို့ကြားရမိဘမဲ့တွေ abuse လုပ်ခံရတယ် sexually emotionally abuse လုပ်ခံရတယ်မတရားညှဉ်းဆဲခြင်းတွေခံရတဲ့အရာတွေကြားရတယ်ဒါတွေကဘာလဲသူတို့အတွက်သူတို့စကားမပြောနိုင်တဲ့သူတွေသူတို့ကစကားအသောသူတွေဖြစ်တယ်အဲ့လိုပြောလို့ရှာမပါလာတာမဟုတ်ဒါပေမဲ့သူတို့ပြောရင်ဘယ်သူမှမကြောက်သူတို့ရဲ့တန်ကိုလေလောကကြီးကနားမထောင်ပေးဒါပေမဲ့အဲ့ဒီသူတွေအတွက်သင်နဲ့ကျမစကားပြောရမယ်။ဖယားကြီးရှေ့မှာစကားပြောရမယ်။ဒီမတရားလုပ်တဲ့သူတွေရှေ့မှာစကားပြောရမယ်။ဖယားကြီးကမတရားမှုတွေကိုလက်ပိုက်ပြီးတော့ဆက်ပြီးတော့ထိုင်ကြည့်လိုက်ပါငါသားသမီးတို့ရာလို့မပြောထားဘူးတော့ညီကိုမောင်မတို့။စကားအသောသူတွေရဲ့ဘက်မှာသင်မတရားရမယ်။သူတို့အတွက်စကားပြောရမယ်။ပြောအောင်ကျမနဲ့စကားပြောရမယ်။အမေပတရားသဖြင့်စီရင်ရမယ်မတရားမှုသည်ဖျားသခင်မနှစ်သက်သောအမှုပဲဖြစ်တယ်ပြီးတော့နောက်ဆုံးကစင်ရငတ်မတော်သူတွေအမှုကိုစောင့်လို့အမှုကိုစောင့်ဆိုပါလေ action နဲ့ကူညီရမယ်စင်ရနေတာဖျားသခင်အလိုတော်မဟုတ်ပါဘူးညီကောင်မောင်မတို့အခုကာလမှာစင်ရငတ်မမှုတွေနေရာအသီးသီးမှာဖြစ်နေမလေးရှားမလေးရှိမြန်မာနိုင်ငံမှာလည်းရှိရဲ့အချို့ရေမလေးရှားမှာစားစရာမရှိလို့ကိုယ့်ကိုတတ်တည်တဲ့လူတွေရှိတယ်။ဒါတွေကိုကြားရတဲ့အခါမှာကျမတို့ဒီတိုင်းဆက်နေဖို့ရန်တော့မဟုတ်ဘူး။အဲ့ဒီသူတွေအမှုကိုစောင့်ရမယ်။အဲ့ဒီသူတွေဖြစ်ပြနေတဲ့အခြေအနေထဲမှာကျမတို့မတည့်ရပြီးတော့တစုံတစ်ခုလုပ်ဖို့လိုအပ်တယ်။စူတောင်းခြင်းနဲ့တော့လကောင်ပေကံပါဝင်ခြင်းအဖြစ်တော့လကောင်မေတ္တာပြပေးခြင်းအဖြစ်တော့လကောင်ကျမတို့ပါဝင်ဖို့လိုအပ်တယ်။ဒီအခြေအနေတွေထဲမှာလက်ပိုက်ပြီးတော့ဒီတိုင်းမကြည့်နေပါနဲ့။ဖျားတခင်ရဲ့အလိုတော်ကတော့အဲ့ဒီအထဲထဲမှာ stand up လုပ်ဖို့သူနဲ့အတူမတက်ရက်ဖို့ရန်အတွက်ဖြစ်ပေမဲ့ယန်သူရဲ့အလိုကတော့စာလံခန်းကြီး7မှာကျွန်တော်တို့မြင်ရတယ်အငယ်1ကနေ3မှာမတရားသောသူတို့သည်သဘောဖြောင့်သောသူတို့ကိုမထင်မရှားပြစ်အံ့သောငါလေးကိုတင်၍လေးညို့ပေါ်မှာမြားကိုပြင်ကြ၏အမိတကယ်တို့သည်ပြက်လင်ဖြောင့်မတ်သောသူသည်အဘယ်သို့ပြုနိုင်သနည်းငါဝိညာဉ်အားသင်သည်ငတ်ကဲ့သို့ကိုနေရာတောင်ပေါ်သို့ပြေးချေဟုအဘဲကြောင့်ပြောကြသည်နီထာရဖျားသည်ငါခိုလုံရာဖြစ်တော်မူ၏ဒီမှာဗမာလေမတရားတဲ့သူကသဘောဖြောင့်တဲ့သူကိုပြစ်ဖို့ရန်အတွက်ကြိုးစားတယ်ဒါအမြဲတမ်းသူ့ရဲ့ chance ရဲ့အရာကျမပြောပြချင်တယ်စာတမ်းတရက်မှမနာဘူးဖြစ်တယ် vacation ယူရလည်းမရှိဘူး off day ယူရလည်းမရှိဘူးအဲ့တော့ तू ကအမြဲတမ်းအလုပ်လုပ်နေသူ့ရဲ့အလုပ်ကဘာလဲခိုးခြင်းတက်ခြင်းဖြည့်ဆည်းခြင်းကအတွားမြဲတဲ့မှာဖြောင့်မတ်တဲ့သူမိတ်ဆွေနဲ့ကျမတို့လိုမျိုးဖြောင့်မတ်တော်သူတွေခရစ်တော်ရဲ့အသွေးတော်အဖြစ်ဖြောင့်မတ်ပြီးဘုရားသခင်ကိုချစ်တော်သားသမီးတွေအဲ့ဒီသူတွေဆုံးရှုံးဖို့ရန်အတွက် तू ကအမြဲတမ်းမြောက်ပြင်းတယ်အဲ့တော့ तू ကဘလို့မျိုးလူတွေကိုဖျက်ဆီးတယ်လဲဆိုရင်ဒီမှာကြည့်မယ်ဆိုရင်အမိတကယ်တို့ဒီပြက်လင်ဖြောင့်မတ်တော်သူဒီအဘယ်တော့ပြုတ်နိုင်သနည်းအဲ့တော့အမိတကယ်ပြက်တယ်ဆိုတာကဘာကိုပြောချင်တာလဲfoundation ကိုပြောချင်တာအမိတကယ်ဆိုတာဒီ foundation ကိုပြောချင်တာ foundation မရှိဘူးဆိုရင်အဲ့ဒီဖြောင်းမတဲ့သူကပြေးလိမ့်မယ်အဲ့တော့ဖြောင်းမတဲ့သူကို
ဘာမှမတက်နိုင်တဲ့လူတယောက်ကဲ့သို့ဖြစ်စီမတရားတဲ့သူကဖြောက်မဲ့တဲ့သူမတက်ရက်မှာစိုးရိမ်တယ်အခြေအနေတွေစိုးလာလို့ရှိရင်ဖြောက်မဲ့တဲ့လူကထွက်ပြေးတယ်ဆူတောင်းရမယ့်အစားအဲ့ဒီအခြေအနေတွေမှာမတက်ရက်ပြီးတော့ဖရားတကယ်တရားမျှတမှုမြေကြီးပေါ်မှာနေရာယူလာဖို့ရန်တို့ကအလိုလိုရမယ့်အစားဖရားတကယ်တရားမျှတမှုမြေကြီးပေါ်မှာနေရာယူဖို့ရန်တို့စိတ်အားကြီးရမယ့်အစားထွက်ပြေးတယ်ဘာကြောင့်မလို့လဲအမိတကယ်ကိုဖြစ်စည်းလိုက်လို့အမိတကယ်ဆိုတာပါလေကျမတို့ရဲ့အမိတကယ်တမာတရားဖြစ်တယ်ဟာလေလုယာဖြောင့်မတ်တော်ညီကိုမောင်နှမတို့ကျမတို့ရဲ့အမိတကယ်ကတမာတရားဖြစ်တယ်ဒီတမာတရားမရှိဘူးဆိုရင်ဒီတမာတရားဟာကျမတို့ရဲ့အထဲထဲမှာနေရာမယူဘူးဆိုရင်ဖရားတကယ်ဖြောင့်မတ်ချွန်မြေကြီးပေါ်မှာနေရာယူစီခြင်းနဲ့ဆိုတော့ကျမတို့မသိဘူးဆိုရင်ရန်သူချင်းချောက်တဲ့အခါမှာကျမတို့ဒီဘာဖြစ်မယ်တဲ့လဲထွက်ပြေးလိမ့်မယ်ထွက်ပြေးလိမ့်မယ်မိတ်ဆွေကျမတို့ထွက်ပြေးနေတဲ့အဖွဲထဲမှာပါနေလာဒါဝိတ်ကိုပြောရဲငါဝိညာဉ်အားသင်လင်းငှက်ကဲ့သို့ကိုနေရာတောင်ပေါ်သို့ပြေးချေပြေးပြေးနော်ဒုက္ခရောက်နေပြီမင်းဒုက္ခမရအောင်ပြေးထားတကယ်တော့ဒုက္ခရောက်နေတာသင်မဟုတ်ဘူးဖြစ်တယ်ခက်ခဲနေတဲ့ပတ်ဝန်းကျင်ကလူတွေအဲ့ဒီလူတွေကိုကျမတို့လှည့်ကြည့်ပြီးတော့ကူညီဖေးမရမှာပြေးရမှာမဟုတ်ဘူးအဲ့တော့ဖြောင်းမဲ့တဲ့သူကပြေးမယ်ဆိုရင်ကျန်ခဲ့တဲ့သူတွေဘယ်သူတွေကကူညီမှာလဲဘယ်သူတွေကသူတို့ကိုမဆမှာလဲဒီအဖြစ်ပြက်ကလေးကဒါဝိတ်မင်းကြီးကသူအဘရှလုံရဲ့လက်ကြောင့်သူပြေးနေရတဲ့အချိန်မှာရေးထားတဲ့စာလံဖြစ်တယ်။အဘရှလုံသူ့ကိုလိုက်ပြီးတော့တတ်တဲ့အတွက်ပုံကန်တဲ့အတွက်ကြောင့်ပြေးရတဲ့အချိန်မတရားတဲ့လူကတရားတဲ့လူကိုပြန်ပြီးတော့တတ်ဖို့ရန်အတွက်ကြိုးစားတဲ့အချိန်မတရားမှုတွေကတရားမှုတွေကိုရီမောဟားတိုက်တဲ့အချိန်မတရားသောမေထုံလုပ်တဲ့လူတွေကတန်ရှင်းစွာအသက်ရှင်တဲ့လူတွေကိုဟားတိုက်နေကြမွေးစေဝတ်တုံးတဲ့လူတွေကမတုံးတဲ့လူတွေကိုဟားတိုက်နေတဲ့ပုံစံမျိုးမဖြောင့်မတ်တဲ့သူတွေကဖြောင့်မတ်တဲ့သူတွေကိုချောင်းလန့်နေတဲ့အခြေအနေမျိုးအဲ့လိုမျိုးအခြေအနေဖြစ်တယ်ဒါဝိတ်ကဒါပေမဲ့ဒါဝိတ်ကပြောတယ်ငါထာဝရဘုရားသည်ငါခိုးလုံရာဖြစ်၏ဟာလေလုယာဒါဝိတ်ကပြောငါရဲ့ခိုးလုံရာဟာဘုရားခင်ဖြစ်တယ်အဲ့ဒါမို့သူဒီဘုရားခင်ထံတိုးဝင်နေဘုရားခင်ထံမှာသူခွန်အားယူတယ်နောက်ဆုံးမှာဖယားခင်သူ့ရန်သူဖြစ်တဲ့သူ့သားလည်းဖြစ်ပါတယ်အဘရှလုံဖယားခင်စီရင်ပေးတယ်မိတ်ဆွေကျမတို့ဟာမပြေးပဲနဲ့ကျမတို့ဟာဒီအခြေအနေမှာဖယားခင်ကိုခိုးလုံးမယ်ဖယားခင်ကကျမတို့ရဲ့ကေတင်ရာကြောက်ဆောင်ဖြစ်တယ်ဖယားခင်ဒီအခြေအနေမှာအကြည့်ရှုကြွမယ်လို့ယုံကြည်ပြီးမတည့်ရက်တဲ့သူတွေဖြစ်ရအောင်ဖယားခင်ဖြောင့်မတ်ခြင်းကမြေကြီးပေါ်မှာနေရယူလာဖို့ရင်ဒါကြောင့်မလို့စာလံကျမ်းနေတော်တော်များများမှာဒါဝိဆက်ဆိုရဲစာလံနေမှာမိတ်ဆွေသတိထားမိမှာပါသူပြောတယ်ဖျားသခင်မဖြောင့်မတ်တဲ့သူတွေကရီမောနေကြတယ်ဖြောင့်မတ်တဲ့သူတွေကစီရင်ချင်းခံနေရတယ်ကိုတော့အကြည့်ရှုကြွပါသူတို့ကိုကိုတော့စီရင်တော်မူပါဒါဝိဘာကြောင့်ဆူတောင်းလဲဒါဝိသိတယ်ဖျားသခင်ဖြောင့်မတ်ခြင်းတရားနဲ့မြေကြီးပေါ်မှာအုပ်ဆိုးခြင်းနဲ့ဖျားဖြစ်တယ်အဲဒါမို့မဖြောင့်မတ်ခြင်းအားလုံးကိုဖျားသခင်လောင်ကျွမ်းသွားစေဖို့ရန်အတွက်သူဆုတောင်းနေတာအဲ့ဒီကျမတို့ရောအဲ့ဒီယုံကြည်မှုမျိုးရှိတာအဲ့ဒီယုံကြည်မှုမျိုးရှိတယ်ဆိုရင်သင်ဟာဒီအချိန်ဒီမှာကြောက်မှာမဟုတ်ဘူးပြည်တနာရင်းနဲ့သင်ကြုံတဲ့အခါမှာကြောက်ရွံ့တဲ့စိတ်ကိုဖျားသခင်သင်ကိုမပေးဘူးတကိုးပါသောစိတ်ရှင်းလင်းသောစိတ်ချစ်သက်သောစိတ်ကိုပဲဖျားသခင်ပေးတယ်အဲ့ဒီစိတ်နဲ့မတည့်ရဖို့ရန်တော့လိုအပ်နေတာဖြစ်တယ်။အာမင်ဖခင်ခင်တဲ့ခိုးလုံရဖြစ်တယ်။အေးတထောင်မော်ဒယ်ပြောသလိုပဲအခုကာလမှာသင်တိတ်ဆိတ်စွာနေမယ်ဆိုရင်သင်နဲ့သင်ရဲ့အိမ်သူအိမ်သားတွေပျက်စီးလိမ့်မယ်။သင်အသက်လွတ်မယ်လို့မထင်နဲ့။တဘောကပါလေ။မဆုံးရှုံးခင်မှာစလုပ်ပါအေးတထာ။ဆုံးရှုံးမှလုပ်ပြီဆိုရင်နောက်ကြာသွားပြီခုနကကျမပြောပြခဲ့သလိုပဲရုရှားမှာကွန်မြူနစ်ရဲ့တနိုင်ငံလုံးကိုလွှမ်းမိုးသွားတဲ့အခါဘာဖြစ်သွားလဲသိလားဖခင်ကြောင့်လေလွတ်လပ်စွာနဲ့ဝတ်ပြုကိုးကွယ်လို့မရတော့ဘူးဝတ်ပြုကိုးကွယ်တာနဲ့စစ်သားတွေအများကြီးရောက်လာတယ်ရဲတွေရောက်လာတယ်ဖမ်းဆီးတယ်အချုပ်ထဲမှာချခြင်းခံရတယ်ကျန်းစာအုပ်တွေမီးရှို့ခြင်းခံရတယ်
They lost the battle. သူရဲ့တိုက်ပွဲသူတို့ရှုံးသွားတယ်ဘာဖြစ်လို့လဲအရင်မကြည့်တဲ့အရာတွေနဲ့အချိန်ကုန်နေခဲ့လို့မဆုံးရှုံးခင်မှာစလုံးပါအေးသထားမိုရဂေကပြောတယ်ဖယားကတော့ဣသရေလလူတွေကိုစွန့်ပစ်မှာမဟုတ်ဘူးသူရဲ့ဗရင်ညင်နဲ့ဖွဲ့ထားတဲ့လူတွေဖြစ်တယ်သူတို့အတွက်ကေတင်ရအကြောင်းကတော့ပေါ်လာလိမ့်မယ်ဒါပေမဲ့မင်းအတွက်မင်းမဆုံးရှုံးခင်မှာစလုံးပါလျန်သူကအခုချိန်မှာလက်ဦးမှုရယူထားပြီ။ကျောင်းတွေမှာမိသားစုတွေမှာလုပ်ငန်းခွင်တွေထဲမှာသူရဲ့ policy တွေသူရဲ့ခံယူချက်တွေတမန်တရားနဲ့မညီတဲ့အရာတွေလက်ဦးမှုရယူသွားပြီ။ဘာလို့လဲဆိုခရစ်ယာန်တွေဘာမှလက်ဦးမှုမရယူခဲ့လို့ဖြစ်တယ်။ခရစ်ယာန်တွေစုမတောင်းမင်းနဲ့ပြင်းနေခဲ့လို့ဖြစ်တယ်။ကျွန်တော်တို့ဥမာပြောရမှာကိုကိုကိုလေးပြောနေတာဖြစ်တယ်။အမေအခုလိုမျိုးလက်ဦးမူရယူသွားပြီမဲ့ဒါဝေးကတရက်မှာသူ့ရဲ့မိသားစုနဲ့သူ့ရဲ့ဆွေမျိုးတွေသူနဲ့အတူနောက်လိုက်တဲ့လူတွေရဲ့မိသားစုတွေကိုတခြားတိုင်းပြည်ကလူတွေကလာပြီးတိမ့်သွားတယ်။အဲ့လိုတိမ့်သွားတဲ့အခါမှာဖယားကိုမေးတယ်ကိုတော့ကျွန်တော်ပြန်လိုက်မယ်ဆိုမှီအောင်မလား။ဖယားကံပြောတယ်လိုက်တော့ဆက်ဆက်မှီလိုက်မယ်။ဒီနေ့ဖယားကံလည်းပြောတယ်လက်ဦးမူရယူသွားပြီဒါပေမဲ့ပြန်လိုက်ပါငါတင်တော့မဆုံးရှုံးစေချင်ဘူးငါတင်တော့ကိုပြန်ပြီးတော့ရယူစေချင်တယ်ဟုတ်တယ်ဟာမန်ကတော့ဘယင်ရဲ့လက်စွပ်နဲ့တစိမ့်ခတ်ထားတဲ့စာရသွားပြီဣသရေလလူတွေဘေးနဲ့ဘေးရမှာတက်မယ်နိုင်ငံတကာမှာရှိတဲ့ဣသရေလလူတွေတက်မယ်ဆိုတဲ့စာချုပ်ကတော့ရသွားပြီဒါပေမဲ့ပြန်လိုက်ပါဖျားသခင်ကကျမတို့ကိုပြန်လိုက်ဖို့ရန်တော့အလိုရှိရဲ့ဘာကြောင့်မလို့ဒီအချိန်လေးကြုံရတာနဲ့လက်မြောက်ရှုံပေးပြီးတော့စိတ်တကြရမှာလေ No ဖယားခင်ကျမတို့နဲ့အတူရှိရပြန်လိုက်ရဆက်ဆက်မိလိုက်မယ်ပြန်ပြီးတော့ဖယားခင်ရဲ့ဖြောင်းမချင်းတရားမြေကြီးပေါ်မှာပြန်လေပြီးနေရာယူလာအောင်မယ်အဲ့ဒီအတွက်စိတ်အားကြီးတဲ့သူတွေဖြစ်အောင်ညီကိုမောင်တို့မတို့ကျမကတော့ကျမရဲ့ပုံဝန်းကျင်မှာမတရားမှုတွေကအောင်ပွဲခံနေတာကျမမမြင်ချင်ဘူးအဲ့ဒီအရာကကျမတို့ရဲ့နှလုံးသားကိုနာကျင်စေတယ်။အဲ့ဒီအတွက်ကျမတို့ဝိညာဉ်တိုက်ပွဲဝင်ရမှာဖြစ်တယ်။ကျမတို့အချိန်ဆွဲလို့ရတဲ့ကိစ္စမဟုတ်တော့။အဲ့ဒီအတွက်ကျမတို့အိပ်ပျော်လို့ရတဲ့ကိစ္စမဟုတ်တော့။အေးသထားအဲ့ဒီအတွက်ကြောင့်သူမတရားဖို့ရန်အတွက်ဆုံးဖြတ်တယ်။သူမတရားတက်ဖြတ်ခြင်းလူမျိုးလုံးချုပ်ကိုတက်ဖြတ်မဲ့ကိစ္စအနေကဲနှုတ်ဖို့ရန်အတွက်သူဖယားကငါ့ကိုခေါ်ထားတယ်ငါ့ကိုဒီလိုနေရာမှာထားထားတယ်ဆိုတော့သူ့ကိုသူဖယားခေါ်ခြင်းကိုမြင်ပြီးသူလူမျိုးနယ်ခုလုံးကိုကယ်နှုတ်တဲ့သူဖြစ်လာခဲ့တယ်အဲ့တော့အေးသထားဘယ်လိုမျိုးကယ်နှုတ်ခဲ့တယ်လဲဒီကျမတို့ဘယ်လိုမျိုးကယ်နှုတ်နိုင်မလဲဒီလိုမတရားမှုတွေတဲကနေဖယားဖြောင်းမခြင်းတရားမြေကြီးပေါ်မှာအုပ်ဆိုးလာဖို့ရန်အတွက်ကျမတို့ဘယ်လိုကယ်နှုတ်နိုင်မလဲအေးသထားဝတ္ထုကနေကျမတို့ကြည့်ရအောင်အေးသထားပထမဦးဆုံးဘာလုပ်တယ်လဲဆိုရင်အစာရှောင်ပြီးဆူတောင်းတယ်။ကျမတို့ဣသထဝတ္ထုခန်းကြီးလေးအငယ်ဆက်ခွန်မှာပြောတယ်။ဣသထကလည်းရှုရှင်နန်းမြို့၌ရှိသောယူဒလူအပေါင်းတို့ဆူဝေးစေခြင်းကသွားပါ။နေညာမပြတ်သုံးရက်ပတ်လုံးမစားမတောက်ဘဲနေ၍အကျွန်ုပ်အဖို့အစာရှောင်ခြင်းအကျင့်ကိုကျင့်ကြပါ။အကျွန်ုပ်တီလေကျွန်မတို့နှင့်တကွအစာရှောင်ခြင်းအကျင့်ကိုကျင့်ပါမည်။ထို့နောက်အာနာတော်ကိုဆံရတော်လေရှင်ဘရင်ထံတော်သို့ဝင်ပြီးသေလျင်အသေးခံပါမည်ဟုမော်ဒေကေအားပြန်ပြောစေခြင်းဟာမှားလိုက်သည့်အတိုင်းမော်ဒေကေသည်တွား၍ပြုလေ၏။ဣသထာသိတ်ကောင်းတဲ့အစာပြုမှုနဲ့အစာပြုခဲ့။ဣသထာသူဒီတိုက်ပွဲကိုသူတိုက်တဲ့အခါမှာသူရဲ့ဆွမ်းအားတစ်ခုတည်းနဲ့သူတိုက်ဖို့ရန်အတွက်မကြိုးစားပဲနဲ့ဖယားသခင်အတူပါရှိခြင်းအဖြစ်မဲ့သူသွားဖို့ရန်အတွက်ဆုံးဖြတ်တယ်။ဒါကြောင့်မလို့သူဖယားသခင်နဲ့အချိန်ယူဖို့ဆုံးဖြတ်တယ်။သူဆူတောင်းဖို့ဆုံးဖြတ်တယ်။သူတယောက်ပဲဆူတောင်းတာမဟုတ်ဘဲနဲ့ဂျူးတွေအားလုံးကိုလည်းဆူတောင်းခိုင်းတယ်။အားလုံးကိုသိစေချင်တယ်။ငါတို့ကဒီတဲမှာအရှုံးပေးပြီးလက်နှချလိုက်ရမှာမဟုတ်ဘူး။ငါတို့ကဒီတဲမှာပြန်လဲပြီးဖယားသခင်အကူအညီအားဖြင့်ပြန်လေပြီးအောင်မွေးခံမဲ့သူတွေဖြစ်တယ်ညီကိုမောင်မတို့အခုပုံဝင်ချင်းမှာကြုံနေရတဲ့အရာတွေတဲမှာအရှုံးပေးပြီးတဲ့လက်နဲ့ချမှာလားတမောအေးသထလိုပဲဆူတောင်းခြင်းအဖြစ်ပြန်လေပြီးအောင်မွေးခံဖို့ရန်အတွက်ဆုံးဖြတ်ထားသလားပြီးတော့သူဆူတောင်းတယ်ဖခင်တခင်ကျမကိုဒီနေရာမှာထားထားတာဒီအမှုကိုဆောင်ဖို့ရန်အတွက်ဖြစ်တဲ့ဆိုရင်ကျမကိုရဲရင်ဖို့ရန်အတွက်ဘိတ်သိပ်ပေးပါ
ပြောတယ်၃ရက်ပြီး तू တွားမယ်တွားပြီးတော့ तू ပြောတဲ့အခါမှာငါ့ကိုဘယင်ကတက်ရင်လဲတက်နိုင်တယ်ဒါဆိုဘယင်မခေါ်ဘဲနဲ့တွားလို့မရအောင်ဘယင်ရဲ့မျက်မှောက်ထဲကိုဒါပေမဲ့တက်ရင်လဲငါအသေးခံမယ်ဒါကဘာလဲရဲရင်ချင်းဤတားဖယားကင်သူ့ကိုဘိတ်သိမ့်ပေးဖို့ရန်တဆူတောင်းတယ်ဖယားကင်ကျွန်တော်ကိုကဲနှုတ်နိုင်သောလူတယောက်အဖြစ်ဘိတ်သိမ့်ပေးပါဖယားကင်ကျွန်တော်ကိုအဲ့လိုမျိုးကဲနှုတ်ဖို့ရန်အတွက်ရဲရင်ချင်းကိုပေးပါမိတ်ဆွေသိလားတင်အစာရှောင်ဆူတောင်းရင်အချင်းဒီပြောင်းလဲမှာမဟုတ်အရင်ဆုံးတင်ပြောင်းလဲမှာဖြစ်တယ်အခုပြောင်းလဲဖို့လိုနေတာဤတားပြောင်းလဲဖို့လိုနေတာဤတားအဲ့ဒီတော့သူဆူတောင်းတယ်ဖယားကင်ကသူ့ကိုအဲ့ဒီသူဆူတောင်းတဲ့အတိုင်းပဲသုံးရမြောက်တဲ့နေ့မှာသူ့ကိုရဲရင်ချင်းပေးတယ်ဘယင်ရဲ့ရှေ့မှာကိုဝင်ရဲတဲ့နှလုံးသားသူရလာတယ်။တခြားမှာတော့သူမဝင်ရဲဘူး။ဘာဖြစ်လို့လဲဆိုတာအသက်ကိုစွန့်စားရတဲ့ကိစ္စကြီးဖြစ်တယ်။ဒါနဲ့ပထမဦးဆုံးအေးသထာကအစာရှောင်ဆူတောင်းနေထို့နောက်မှာသူဘာလုပ်တလဲဆိုတော့ဘယင်ရဲ့တတိုင်းတော်တွေကိုသူဝင်တယ်။မိတ်ဆွေကျွန်တော်တို့ဒုတိယအနေနဲ့လုပ်ရမယ့်အလုပ်ကပါတယ်။တတိုင်းတော်တွေကိုဝင်ဖို့ဖြစ်တယ်။တတိုင်းတော်ဆိုပါလေဖယားသခင်မျက်မှောက်တော်တွေဝင်မှုဖြစ်တယ်။နေ့စဉ်မှာကျမတို့ဝင်မှုရန်အတွက်လိုအပ်တယ်။ဖယားရဲ့မျက်နာတော်ကိုမမြင်ဘူးဆိုရင်အခြေအနေတွေကပြောင်းလဲလာမှာမဟုတ်။ဖယားသခင်ကိုတွေ့သည့်အထိချင်းကပ်ဖို့ရန်အတွက်လိုအပ်တယ်။ဣသထာသိတယ်။ဟာမန်ကိုအနိုင်ရဖို့ရန်အတွက်သူ့ကဘယင်ကြီးစီမှာပဲရှိတယ်။ကျမတို့ရဲ့ရန်သူတွေကိုအနိုင်ရဖို့ရန်အတွက်တော့ကဖျားခင်စီမှာပဲရှိတယ်။ယေရှုစီမှာပဲရှိတယ်။ကျမတို့မှာမရှိဘူး။လူတွေစီမှာမရှိနိုင်ဘူး။ဒါပေမဲ့ယေရှုစီမှာရှိတယ်။အဲယေရှုရှိတဲ့နေရာကိုကျမတို့ချင်းကပ်ဖို့ရန်အတွက်လိုအပ်တယ်။တတိုင်းတော်တွေကိုနေ့စဉ်ဝင်ထွက်သွားလာတဲ့သူဖြစ်ပါ။အဲကလေးမိတ်ဆွေရဲ့တတားတတိုင်းတော်တွေကိုဝင်လေးမရှိဘူးဆိုရင်တော့ချက်ကိုမိတ်ဆွေရနိုင်မှာမဟုတ်ဘူး။တတိုင်းတော်တွေကိုဝင်ပြီးတော့ဧသထာဝတ္ထုအခန်းကြီး၅အငယ်၂နဲ့၃မှာကျမတို့မြင်ရတယ်မိဖုရားဧသထာသည်တတိုင်းတော်ထဲမှာရက်နေသည်ကိုရှင်ပြန်မြင်လေတဲ့တတိုင်းတော်ထဲမှာရက်နေတဲ့ဆိုရင်ရှင်ပြန်ယေရှုအသက်ကိုမြင်လေနူးညွတ်သောစိတ်ရှိ၍လက်တော်၌ပါသောရွှေရာဇလှန်တံကိုဧသထာသို့ကမ်းတော်မူသဖြင့်ဧသထာသည်ချင်းကပ်၍ရာဇလှန်တော်အထုကိုတို့လေရှင်ဘုရင်ကလည်းမိဖုရားဧသထာတင်သည့်အဘဲအလိုရှိသည်နှင့်အဘဲစုကိုတောင်းခြင်းသည်နှင့်တောင်းသည်မြတ်ကိုနိုင်ငံတော်ဝတ်တိုင်အောင်ငါပေးမည်ဟုမိန့်တော်မူလေ။ဘုရင်ရဲ့နှလုံးသားကိုဧသထာဟာနူးညွတ်စေတယ်။ဘုရင်ရဲ့နှလုံးသားကိုနူးညွတ်ခြင်းကအရေးကြီးတယ်။နူးညွတ်တယ်ဆိုတာကတာမန်သဘောကျတာမျိုးပဲမဟုတ်။အလွန်ရင်းနှီးတဲ့လူနှုံးမှသာရှိနိုင်သောစိတ်သဘောမျိုးဖြစ်တယ်။နူးညွတ်တယ်တကယ်ကိုချစ်တော်မြတ်တာမျက်နိုးသောနှလုံးသားဧသထာအပေါ်မှာဘယင်ကရှိတယ်ဒီလိုမိတ်ဆွေကျမတို့လည်းရှင်ဘုရင်ယေရှုနဲ့ယဉ်နေလာလေလေဖခင်တကယ်စိတ်နှလုံးကျမတို့အပေါ်ဘလောက်ကြီးနူးညွတ်လဲဆိုတာမြင်ရမှာဖြစ်တယ်အဲ့ဒီနူးညွတ်တဲ့နှလုံးသားနဲ့သူလှမ်းပေးတဲ့ရာဇလှန်တော်အဲ့ရာဇလှန်တန်ဆိုတာကအလွန်အရေးပါတဲ့လှန်တန်တစ်ခုဖြစ်ပါတယ်တာမန်လှန်တန်တောင်ဝေးတစ်ခုမဟုတ်ပါဘူးဘယင်ရဲ့အခွင့်အာဏာကိုပုံဆောင်နေဘယင်ရဲ့အခွင့်အာဏာကိုကမ်းပေးတယ်မိတ်ဆွေသိလားစာလံ130အငယ်နှစ်မှာဒီလိုပြောတယ်ထာဝရဘုရားသည်အရှင်ဤအာဏာတော်လှန်တန်ကိုဇီးအောင်မျိုးမှလွတ်တော်မူမည်ကိုတော်သည်ရန်သူတို့အလယ်၌အုပ်ဆိုးတော်မူလိမ့်မည်အန်ဒီလှန်တဲ့ကိုလွတ်လို့ရှင်ဘာဖြစ်မယ်တဲ့လေရန်သူတွေအလယ်မှာအုပ်ဆိုးရမယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ရန်သူတွေကိုအောင်မြင်ရမယ်လှန်တဲ့ဆိုတာကဘယင်းလေးတိုက်ပွဲမှာအသုံးပြုတဲ့ပစ္စည်းဖြစ်တယ်အဒီရာဇလှန်တဲ့ကိုကမ်းပေးတယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲသူကိုအောင်မြင်စေမယ်ဖျားကြဲတိုက်ပွဲတွေမှာအောင်မြင်စေလိမ့်မယ်တကယ်ယေရှုရဲ့အနာကိုချင်းကပ်တယ်ဆိုရင်ဖျားနဲ့ intimacy ဆိုတဲ့နနေဆိုတာယဉ်နီကျွမ်းဝင်တဲ့ပုံကိုတယောက်ဖြစ်တယ်အပေါ်ရမယ်မဟုတ်ဘူးအပေါ်ရင်သူများပြောလို့ပဲယေရှုကြောင့်သိတာမဟုတ်ဘူးအပေါ်ရင်တခြင်းဆုံယုံလားမဟုတ်ဘူးတကယ်ဖခင်နဲ့တွေ့ပြီးတော့ဖခင်တကယ်နှလုံးသားကိုသိခွင့်ရတော့သူဖြစ်လာမယ်ဆိုရင်မိတ်ဆွေတင်ဟမြေကြီးပေါ်မှာသူများတွေလုံနိုင်တာနဲ့မတူတော့ဘူးတင်လုံနိုင်တဲ့အရာတွေဟာတာပြည့်ထူးခြားလာလိမ့်မယ်အေးတထလိုပဲသူကတတိုင်းတော်ထဲမှာရှင်ဘုရင်ရဲ့ရာဇလန်နဲ့ကန်းချင်းခံရတဲ့အခါမှာသူတောင်းတမြောက်ဘုရင်ကပေးတော်တယ်ဘလောက်ထိတောင်ပေးမယ်လို့ပြောလေတိုင်းပြည်ရဲ့
တဝက်တနည်းအားဖြင့်ပြောရမယ်ဆိုရင်ဘယင်နဲ့သူနဲ့နှစ်ဦးရဲ့ပိုင်ဆိုင်မှုဟာအတူတူပဲဖြစ်သည်အထိတဝက်ကိုပေးတယ်ဆိုတော့ဘယင်ကတဝက်ရှိသေးတယ်လေအတိတ်ဘယ်ကနှစ်ဦးစလုံးဟာအတူပိုင်ဆိုင်မှုတူညီသည်အထိဒီဖယားခင်တဲ့အဲ့ဒီအခွင့်အာဏာပေးချင်တာအဲ့ဒီအခွင့်အာဏာတဲ့ရန်သူတွေကိုအနိုင်ရစေမှာဖြစ်တယ်ကျမတို့မြေကြီးပေါ်မှာရန်သူတွေကိုအနိုင်ရစေမှာဖြစ်တယ်ဘီရဲ့နှလုံးသားကိုနူးညွတ်စေတဲ့အခါအေးသထဘယင်ကိုပြောတယ်အချားရမပြောပါဘူးကျမပွဲလုပ်ဖို့ရှိတယ်ဘယင်ကြီးနဲ့ဟာမန်လာခဲ့ပါတတိယအေးသထလုပ်တဲ့အရာကတော့ပွဲကိုလုပ်တယ်ထာထူးစင်းတဲ့ကိစ္စဖြစ်တယ်ဘာလို့လဲဆိုတော့မကြခင်အသက်ခံတော့မယ့်ကိစ္စမှာဘာလို့ तू ကပွဲတီးရတာလဲမိတ်ဆွေသိလားကျမတို့ယုံကြည်သူတွေကစိတ်ပြက်ပြီးတော့အားငယ်ပြီးတော့ငိုကြွေးနေရမှာမဟုတ်ပါဘူးပွဲခံနေရမှာဖြစ်တယ်ဖခင်ကကျမတို့ကိုဒီ short day အဝတ်ကနေပြီးတော့ပွဲခံဖို့ရတဲ့ဝတ်တဲ့အဝတ်ကိုယုံကြည်ခြင်းနဲ့ပြောင်းလဲစေခြင်းအခြေအနေတွေကပြောင်းလဲပြီဆိုတာမဖြစ်ခင်ကလေးကနေယုံကြည်ပြီးတော့ကြိုတင်ပြီးဝမ်းမြောက်တဲ့နှလုံးသားရှိစေခြင်းလေကြိုတင်ပြီးတော့ယုံကြည်ခြင်းနဲ့ကြွေးကြော်တဲ့အသက်တာဖြစ်စေခြင်းလေအကြမ်းမို့သူကပြောတယ်အငယ်လေးမှာအေးသထားကအရှင်မင်းကြီးအလိုတော်ရှိရင်အရှင်မင်းကြီးအဖို့ကျွန်မပြင်ဆင်သောပွဲသို့ဟာမန်နဲ့တကွယနေ့ကြွတော်မူပါဟုရှောက်တော်ဒီရဟဆာလ23အငယ်9ကအကျွန်ုပ်တို့ရန်သူတို့ရှေ့မှာအကျွန်ုပ်အဖို့ဇပွဲကိုခင်းတော်မူ၏အကျွန်ုပ်ကောင်းကိုစီနှင့်လိမ့်တော်မူ၏ကျွန်ုပ်ခွက်ဖလားသည်ရှံလျက်ရှိပါ၏ရန်သူရဲ့ရှေ့မောက်မှာစိတ်ပြစ်ခြင်းနဲ့အားငိတ်ခြင်းတွေနဲ့စိတ်တကြခြင်းတွေနဲ့ရင်ဆိုင်မှုရန်တော့မဟုတ်ပဲရန်သူရဲ့ရှေ့မှာဘုရားခင်အသင်ကိုဇပွဲခင်းပေးမယ်ပွဲခံစေမယ်ရန်သူရဲ့ရှေ့မှာအသင်ကိုဘိတ်သိပ်ပေးမယ်ရန်သူရဲ့ရှေ့မှာတင့်ကိုခွက်ဖလားရှံစေမယ်ကောင်းကြီးခံစားရစေမယ်ဒီတိုက်ပွဲကိုငါအောင်ပြီဒီတိုက်ပွဲကိုငါနိုင်ပြီဆိုတော့ယုံကြည်ခြင်းနဲ့တွားဖို့ရန်ပွဲခံဖို့ရန်ဝမ်းမြောက်ဖို့ရန်ဘုရားခင်အလိုရှိတယ်ဒါကြောင့်မို့သူများညီးတွားတိုင်းကျမတို့လိုက်မညီးတွားပါနဲ့သူများညီးတွားတဲ့အချိန်မှာတင့်ကကောင်းတဲ့စကားကိုပြောပါလူတွေကပြောလိမ့်မယ်စီးပွားရေးတွေကပို့ပို့ပြီးကြလာပြီတင်ကပြောပါငါတို့မြန်မာနိုင်ငံစီးပွားရေးမကြောက်စီးပွားရေးတတ်မယ်ဒီအချိန်မှာပင်လေကောင်းကြီးခံစားရမယ်အဲ့ဒီတော့ငါဝမ်းမြောက်တယ်ကြိုတင်ပြီးတော့ကျေးဇူးတော်ချီးမွမ်းတယ်ဟာလေလုယာအာမင်အဲ့ဒီနောက်မှာနံပါတ်၄အစဉ်အေးသထားလို့တဲ့အလုပ်ကတော့ပါလေဆိုရင်ဘယင်ရင်ရှေးမှောက်မှာ तू မတရားမှုတွေအားလုံးကိုဖော်ထုတ်တယ်ဟာမင်ရဲ့ तू နဲ့သူ့ရဲ့ဆွေမျိုးတွေအပေါ်မှာမတရားကြံစီထားတဲ့အေဂျင်စီတွေကို तू ဖော်ထုတ်တယ်ဖျားသခင်ဟာမတရားမှုတွေကိုဒီတိုင်းကြည်နေဖို့ရန်အတွက်အလိုမရှိပါဘူးကျမနဲ့တူအေဖတ်ဩဝါဒစာကိုကြည်အောင်အေဖတ်ဩဝါဒစာအခန်းကြီး9အငယ်17မှာအကျိုးမဲ့သောမှောင်မိုက်အမှုတို့နဲ့မဆက်ဆံသီးတာမကထိုအမှုတို့ဤအပြစ်ကိုပြကြလော့အကြောင်းမူကားသူတို့သည်စိတ်ကြွေရာ၌ပြို့သောအမှုအရာတို့ကိုစကားပြောကမျှ၌ညဉ့်ညူးခြင်းပါသည်။အပြစ်တင်ရှားသောအရာရှိသမျှတို့သည်အလင်းဖြင့်ထင်ရှားကြ၏။ထင်ရှားစေတတ်သောအရာရှိသမျှတို့သည်လည်းအလင်းဖြစ်၏။ထို့ကြောင့်အိပ်ပျော်သောသူနိုးလော့တေခြင်းမှထမြောက်သောတို့ပြုလင်ခရစ်တော်သည်အလင်းကိုတင့်အားပေးတော်မူမည်ဟုဆိုသည်။အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုဘုရားကံပြောတယ်မတရားတဲ့အမှုတွေကိုယ်တိုင်မလုံးနဲ့ကိုယ်တိုင်မလုံးတဲ့အခါမှာတင့်ဟာအဲ့ဒီမတရားမှုတွေကိုဖော်ထုတ်ရမယ်အဲ့လိုပြောလို့သူများရဲ့အပြစ်တွေကိုလိုက်ပြီးထောက်ပြပြောဖို့ပြောတာမဟုတ်ပါဘူးအပြစ်မတရားတဲ့အမှုကိုဖော်ထုတ်ရမယ်ဘာလို့ပြောချင်တာဖရားရဲ့ရှေ့မှာမဖော်ထုတ်ဖို့လို့လေဒီအရာဒီအရာမတရားတဲ့အမှုဖြစ်တယ်ဒီအရာဟာပျောက်ကွယ်သွားဖို့ရန်အတွက်လိုအပ်တယ်ဘလို့အပြင်ပျောက်ကွယ်လာမလဲအလင်းနေရာယူလာတဲ့အခါမှာဒါပေမဲ့အလင်းကဘလို့ဖြစ်လို့ရလာမလဲဒီမှာပြောတယ်အိပ်ပျော်နေသူ노ပါအကယ်လို့ကျမတို့ဒီအိပ်ပျော်နေတယ်ဆိုရင်ထားပါသင်ဟာအဲ့ဒီလိုမျိုးအလင်းလင်းမို့ရန်အတွက်ထားလာပြီဆိုဖျားတကယ်သင်ကိုအလင်းပေးလိမ့်မယ်အိပ်ပျော်သောသူထားပါဖျားတကယ်သင်ကိုပြောနေတယ်တေခြင်းမှထမြောက်လို့တို့ပြုလင်ခရစ်တော်ဒီအလင်းကိုသင်အပေးတော်မူမည်ဒီနေ့ဧသထာဟာနောက်ဆုံးမှာ
ဣသရီလလူတွေကိုဘလို့ကဲနှုတ်ခဲ့တယ်လေဆိုဟာမန်ရဲ့အဖြစ်ကိုဖော်ထုတ်ခြင်းအပြင်အမောင်အမန်လို့ကျမတို့ပြောဖို့မဟုတ်အမဲကိုအဖြူလို့ပြောဖို့မဟုတ်ဒီနေ့အမားဟာအမားပဲဖြစ်တယ်ဒါကိုဖော်ထုတ်ရမယ်ဘုရားရှင်ရှေးမှမဖော်ထုတ်ရမယ်တရားအခွင့်အာဏာရှိတော်သူဆိုရင်တင့်နေရမှာဘုရားခင်ကတင့်လမ်းပြမှာဖြစ်တယ်ဘလို့ပုံစံနဲ့ပေါ်ထုတ်ရမလဲဘုရားသခင်ဧတထာကိုလမ်းပြတယ်လို့ပဲလမ်းပြခြင်းခံယူပါဧတထာသူ့အကြံစီနဲ့သူလောက်တာမဟုတ်သူ၃ရက်ဘာကြောင့်အစာရှောင်ဆူတောင်းလဲဆိုအဲ့ဒီနီးအဲ့ဒီ strategy ကိုဘုရားခင်စီကနေသူတောင်းတာဖြစ်တယ်ခါလေးကြိုက်ဘုရားစီကနေအသက်မကြားဘဲနဲ့သူများအပြုတ်လိုက်ပေါ်ထုတ်ရင်လေထိရောက်တာမဟုတ်ပါအဲ့ဘုရားသခင်စီကနေတဲ့အတန်ကြားပြီးတော့ဘုရားသခင်တင့်ကိုအလင်းအဖြစ်ညကြီးပေါ်မှာဘုရားရဲ့တရားမျှတမှုဖြောင့်မချင်တရားဟာမြေကြီးမှာနေရာယူလာဖို့ရန်အတွက်တင့်ကိုဖရားခင်အသုံးပြုမှာဖြစ်တယ်ဒီလိုပြောပါတယ်ရာဇဝင်ကျုပ်ဒုတိယစာခန်းကြီးခုနှစ်အငယ်14မှာငါနာမဖြင့်သမုတ်တော်ငါလူတို့သည်ကိုကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်ဆူတောင်းပထနာပြု၍အာရမလန်းကိုလွှဲရှောင်လျက်ငါသည်ကောင်းကင်ဘုံ၌နားထောင်မည်သူတို့အပြစ်ကိုဖြေ၍သူတို့ကိုချမ်းသာပေးမည်အဲ့တော့ကျမတို့ကိုဘုရားသခင်ဟာသူ့ရဲ့နာမ၌သမုတ်ထားတဲ့လူသူ့ရဲ့လူတွေလို့ခေါ်ပါတယ်အမေအဲ့ဒီလူတွေကညီကြီးပုံမှာဘာလုပ်နေလဲကိုကိုကိုနှိမ်ချပြီးဘုရားရဲ့မျက်နှာကိုရှာရဲ့လားကိုကျမတို့ခုနှစ်ရဲ့အစာရှောင်ဆူတောင်းရှိပါတယ်ပါဝင်မှုရန်အတွက်အရောက်ချင်းစီရန်ဖိတ်ခေါ်ခြင်းလေမိတ်ဆွေရဲ့အသင်းတော်မှာအခုကြည့်ရှုနေတဲ့သူတွေအချို့သူတွေကတော့ကျမတို့အသင်းတော်ကမဟုတ်ဖ ೇನೆ အခြားအသင်းတော်ကလူလေးဖြစ်ကောင်းဖြစ်နိုင်မိတ်ဆွေရဲ့အသင်းတော်နဲ့အတူစူတောင်းမှာကျမတို့နဲ့စူတောင်းခြင်းမှာပါဝင်ခြင်းနဲ့ဆိုလေကြိုးစိုးပါတယ်စူတောင်းမှာညီကူမောင်မတို့ကျမတို့ကိုကိုကိုနှိမ်ချပြီးတော့ဖခင်ရဲ့မျက်နာကိုနာကအေးတထဘယင်းမျက်နာကိုရှာတယ်လို့ပဲဒီကျမတို့ရှင်ဘုရင်ယေရှုရဲ့မျက်နာကိုရှာမယ်ဆိုရင်ကျမတို့ရဲ့အတ္တမလန်းကိုလွှဲရှောင်မယ်ကိုယ်တိုင်လည်းလွှဲရှောင်ပြီးဒီအရာအမားဖြစ်တယ်ဆိုတဲ့အရာကိုယုံကြည်ပြီးမတည့်ရက်မယ်ဆိုရင်ဘုရားတခင်ကောင်းငင်ဘုံကနေနားထောင်ပြီးတော့ကျမတို့ရဲ့ပြည်ကျမတို့ရဲ့ပတ်ဝန်းကျင်ကျမတို့ရဲ့မိသားစုတွေကိုချမ်းသာပေးမယ် He will heal our land ကျွန်တော်တို့ရဲ့မြေကိုပြန်လဲပြီးကျမ်းပါစေမယ်ဆူတောင်းရအောင်ညီကိုမောင်မတော်ဘုရားခင်ဖြောင့်မချင်းနေရယူလာဖို့ကျွန်တော်ကျမကိုအဲ့ဒီအမှုအတွက်အသုံးတော်ခံတော်သူအေးသထားလို့အသုံးတော်ခံတော်သူကျွန်တော်ကျမကိုဖြစ်စေပါဘုရားရဲ့ဖြောင့်မချင်းတဲ့မြေကြီးပေါ်မှာနေရယူလာဖို့ရန်အတွက်စိတ်အားကြီးတော်သူကျွန်တော်ကျမကိုဖြစ်စေပါဒါဟာ intercessor ရဲ့အလုပ်ဖြစ်တယ် intercessor ဆိုတာက intercessor အဖွဲ့မှာပါတဲ့သူပဲမဟုတ်ဘူးကျမတို့အားလုံးဖြစ်တယ်ကျမတို့အားလုံးဒီကိုစားပြုဆုတောင်းရမယ့်သူတွေ intercessor ဘိတ်သိမ့်ခြင်းကိုဘုရားခင်အားလုံးကိုပေးထားတယ်ကျမတို့ရဲ့ဆုတောင်းရအောင်အားလုံးတူတူကစက်ကဲရအောင်ကိုတော့ကျွန်တော်ကျမကိုသုံးပါကိုယ်ရပါရှိရီယန်ဒလာဘခေရီယန်ဒလာဘခေရီဟိုရပါရှိရီယန်ဒလာဘခေလာပပပပပကိုရောကိုရောကိုယေရှုတင်တယ်ဒီနေ့နှုတ်ကပတ်တော်အားဖြင့်ကျွန်တို့ကိုစိန်ခေါ်လို့ယေရှုတင်တယ်ဖြောင်းမဲ့သောသူတွေကတိတ်ဆိတ်တဲ့အခါမှောင်မိုက်ကမတရားသောသူတွေကအောင်ပွဲခံနေပါတယ်ကိုရောကျွန်တော်ကျမတို့ရဲ့သူတွေကိုပြန်လေပြီးတိတ်ဆိတ်စေသောသူတွေဖြစ်ကိုရောအသုံးပြုတော်မူပါကိုရောရှင်းမောက်မှာဆူတောင်းခြင်းအဖြစ်ဝိညာဉ်တိုက်ပွဲဝင်သောသူတွေဖြစ်စေပါမတရားမှုတွေကျွန်တော်တို့တိုင်းပြီးကျွန်တော်တို့ရဲ့လူမျိုးတွေထဲမှာကျွန်တော်တို့ရဲ့အသက်တာတွေထဲမှာကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာနေရာမယူတော့ဖို့ရန်အတွက်ကျွန်တော်တို့ဆူတောင်းပါတယ်ပါကိုယ်တို့နေရာယူတော်မူပါကျွန်တို့ရဲ့တိုင်းပြည်ကိုကိုတို့ပြန်လဲပြီးကျမ်းမာစေတော်မူပါအဲ့ဒီအတွက်ဖြောင့်မချင်းတရားတို့စိတ်အားကြီးသောသူများကျွန်တို့ကိုဖြစ်စေတော်မူပါအဲ့ဒီအတွက်ကိုတို့မတည့်ရက်သောသူများကျွန်တို့ကိုဖြစ်စေပါ
ကိုရဲ့အမှုအရာတွေနဲ့အရေးမကြီးတဲ့အရာတွေအတွက်အချိန်ပေးနေခြင်းကနေလွတ်မြောက်စေပါ Intercessor anointing ကိုပေးတော်မူပါဖဖရားကကိုစားပြုတဲ့မတည့်ရက်တော်သူတွေဘိတ်သိက်ခြင်းကိုကိုတော်သွန်လောင်းပေးတော်မူပါသူတွေနှလုံးသားတွေကိုကိုတော်မီးနှလောင်းစေပါပြန်လဲပြီးတော့နိုးထစေပါအိပ်ပျော်သောသူတွေကိုပြန်ထစေပြီးတော့ကိုရဲ့အလင်းကိုသူတို့ကိုပေးတော်မူပါမိကြောင့်သမီးကောင်းကြီးပေးလျက်ဆုတောင်းပါတယ်ဖရားကဖြောင့်မခြင်းတရားမြေကြီးပေါ်မှာနေရာယူလာဖို့အတွက်စိတ်အားကြီးသောသူတွေကျွန်တော်ကိုဖြစ်စေတော်မူပါဖဖရားသခင်တကယ်လက်တွေ့အဲ့ဒီအရာတွေတိုက်ပွဲဝင်သောသူများဖြစ်စေပါမိကြောင်းဘိတ်သိက်တော်မူပါမိကြောင်းဒီမှာ second and ဆူတောင်းတဲ့အခါမှာယေရှုဘုရားနာမနဲ့ second and ဆူတောင်းပါတယ်ဖာအာမင်မိတ်ဆွေမိတ်ဆွေတင့်ကိုဖရားသခင်ကအဲ့ဒီဘိတ်သိက်ခြင်းကိုပေးပြီးဖြစ်တဲ့ယုံကြည်ပါစတင်ပြီးတော့ခြေလှမ်းလှမ်းမှာဖရားသခင်ဖြောင့်မခြင်းတရားတင့်နဲ့ပဝင်းခြင်းမှာနေရာယူလာမှာဖြစ်တဲ့အရောက်ချင်းစီတိုင်းကိုဖရားသခင်ကောင်းချီးပေးပါစေ